Maningan Polong, Pwetone, Tanangan, Chesai, Waris, Sport Community, American Tola, Nada the Mat, Sakunit, Danta Moshire, Sponsor, Sato, Chosure, Kanago, Noemala Tony Nilevanga, Yangomu Nubu de Hote Mapido Kevare, Tanangan, Chesai, Waris, Sport Community, Sato Chosobo, Yete, Pikerane, Badabi, Maningan Polong, Pweto, Kata Uzo Zoga, Kulube Piovare. ဒီကြားလို့ရှိရင်အရင်တော့ကျွန်တော်ဖြတ်တန်းခဲ့တဲ့အတွေ့အကြုံကဆိုလို့ရှိရင်ဒီဇာစီရှောင်ရတဲ့ဟိုကျွန်တော်တို့ဂျုံဝါကိုဇိုင်မျိုးမျိုးနဲ့ကျွန်တော်တို့ဝယ်ပြီးတော့ဟိုဝယ်ရတဲ့အနေထားမျိုးတွေရှိကျွန်တော်တို့ဂျုံဝယ်မှုတွေဒါကျွန်တော်ရဲ့ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဆက်တဲ့နောက်ဆုံးအဲ့တော့ကျွန်တော်တို့ everything ဒီတစိ့ကိုသူတို့တုံးတယ်တုံးဆွဲတဲ့အခါမှာလည်းတစိ့ကတကယ်ရောလေဒီဇိုင်းအဖြစ်ရောကွာလို့ရတယ်ဒါကျွန်တော်တို့အော်ဖာလုပ်တဲ့အခါမှာကျွန်တော်တို့၄-၅ခုလောက်ကျွန်တော်တို့ဒီခေါ်ကြည့်တဲ့အခါမှာဒီဝါရစ်စတောက်ဘယ်သူမှကျွန်တော်တို့လို့ဘောနော်မပေးနိုင်ဘူးနောက်ကကျွန်တော်ဝါရစ်စတောက်လည်းရှေ့ဆောက်ပြီးတော့ investment တွေလုပ်ပြီးတော့မှဒါတဲ့ကိုယ်ကြီးကောင်းတဲ့ brand တစ်ခုဖြစ်အောင်တည်ဆောက်နေတဲ့ဟိုနေ့ဖြစ်တဲ့အတွက်ဒီ future မှာ win-win အနေနဲ့ကျွန်တော်တို့သွားလို့ရမယ်လို့ထင်ပါတယ်အခုချုပ်ဆိုခဲ့တဲ့ sponsor စာချုပ်အရ Waris Sport Company က မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကိုနှစ်ထောင်ဆယ်ရှိခုနှစ်နိုဝင်ဘာလ၁ရက်နေ့ကနေနှစ်ထောင်နှစ်ဆယ်လေးခုနှစ်ဒီဇင်ဘာလ၃၀ရက်နေ့အထိပစ္စည်းန